อม่าเนี่ยแม่ก็มาทายนานาบ่เนาะอม่าณีดาตองกะลามาณีอ่ะบ่อม่าก็ว่าบ่ Facebook มาเว้ยบ่เนาะตุ่ยดาบ่ตุ่ยเลยสุดาดิพยาธาปนาแท้ดาเลวอูเมียนเนาะอม่าแลกวยล้นตัวได้อมีด้วยบ่เนาะอมีจังแก่ปิสิเลดิอม่าธาปนาแท้ไปเช่นเนี่ยบ่อ่าเนี่ยดิโหสะตวยไล่ดาบ่อะห่าก็อม่าเตชาก็ไม่ติดอยู่บ่เนาะอม่าเมจิอ่ะก็ดิมันเดลีไทม์บ่เนาะไอ้ตะกุยตาบ่เนาะไอ้ปู่มาเต็มเลยลูกเปียวแต่แม่อม่าติอ่ะတော့ทาปนาတော့ไม่แท้อ่ะติเปียวไอ้มาเต็มเลยสุดาแล้วติได้ด้วยอม่าก็ทาปนาแท้ไปฉินน่ะบ่อเมยด้วยเออไอ้ลูกเว้ยติอ่ะบ่เออส่งทัวร์ได้อเมยตําโมท่าได้บ่เนาะอม่ารู้สิ่งนักกะกะเลดิเออไอ้ลูกမျိုးเลดิบ่เนาะอม่าอะไรเลวหลุไปฉินลูกอะไรเลวอม่าลาไปแล้วมีเมียนสะตวยมีเมียนน่ะบ่เนาะย่าได้หลุโลย่าได้โอเคอม่าไอ้ดีบ่อม่ารู้สีกันนี่บ่ได้ลาไปได้สิล่ะရှိတယ်ရှိတယ်ဒီနေ့ပဲလာပြတာအဲ့ဆရာမွေးနေ ው ပဲအမတို့ဒီလိုပဲ Facebook မှာတွေ့ပြီးတော့အတော်ကပေါ့နော်ပြချင်တယ်ဆိုတော့အမလာပြရင်နဲ့မှအမကိုထပ်ပြီးတော့ confirm ပေါ့နော်မေးကြည့်ရပေါ့ရတယ်ပဲချိန်ဖြစ်ဖြစ်လာပြီးတော့ဆက်သွယ်ပြီးလှူဒန်းလို့ရပါတယ်တဲ့ဆိုတော့အဲ့အမတို့ဟိုဖြစ်မှာပေါ့နော်ဟုတ်ကဲ့အမအဲ့တော့ဒီနေ့သူကမွေးနေ့ဆိုတော့လေတုံကင်မရှိဘူးပေါ့နော်အဲ့မရှိဘူးမရှိဘူးပြီးတာဆိုတော့လူတွေကတော်တော်များတယ်လေမနက်ပိုင်းကအခုချိန်ကြီးတောက်ရှောက်များနေဆိုတော့အဲ့တော့အမတို့ဟိုတန်းစီရတဲ့အချိန်နေနဲ့မစင်းပေးရတဲ့အချိန်နေရောဘယ်လိုရှိလဲအဲအမတို့ကတော့မနက်အရင်နေအဲငါဒီကငါးနိုင်အရောက်လာတာပေါ့နော်လာပြီးတော့မှအမတို့ဟိုတုံငင်နံပါတ်ပေးတာပေါ့နော်ပေးပြီးတော့မှအမတို့ကတော့စောင့်နေစရတာပေါ့ဆရာကတော့6နိုင်မှစပြီးတော့ကုတယ်ဆိုတော့လေအခုတော့အရောက်9ကျော်ပြီလို့တော့ပြောတယ်အခုတည်းဒီအမတို့ပြပြီးသွားပြီပြပြီးသွားပြီမှတော့33ဆိုတော့ပြပြီးသွားပြပြီးသွားတဲ့အခြေအနေလေးလည်းကျွန်တော်တို့ချက်လောက်ပြောပြပါဦးဘယ်လိုအခြေအနေရှိလဲယောဂခံစားမှုသက်သာမှုခြေမစိတ်ကျင်းနဲ့အားရမှုဘယ်လိုရှိစိတ်ကျင်းနဲ့အားရမှုရှိပါတယ်ဘာလို့ဆိုတော့3កောက်လောက်တော့ပြရမယ်ပေါ့နော်အမတို့အဲ့လိုတော့ပြောတယ်အဲ့လိုလဲဆိုတော့တခုဆရာကိုကျေးဇူးတင်တာကကြတော့မောင်လေးရေတုံငင်စနစ်နဲ့ကြလို့ရှိရင်ဟိုအရင်တော့ကပေါ့နော်ဘုကင်တင်ရတယ်ဆိုတော့အမကတော့ပဲချိန်ပဲကာလမပြရမှန်းမသိဘူးပေါ့နော်အခုကျဆေးရမွေးနေလေးလည်းဖြစ်တဲ့အချိန်မှာသူလှူတဲ့လှူဒန်းပြီးတော့ဒါနာပြုတ်ပြီးတဲ့အချိန်မှာအမကလည်းလာကုရတဲ့အတွက်အဆင်ပြေပါတယ်ဟုတ်ကဲ့ပါအမနောက်ထပ်လာခြင်းနဲ့ဒီဝေဒနာရှင်တွေအတွက်ပေါ့အမဒီကနေ့စကားလက်ဆောင်ပါလိမ့်မယ်ပြောခြင်းဘယ်လိုပြောရမလဲဆိုတော့မောင်လေးရေဆရာကတော့ခုနှစ်ရက်သားသမီးတွေကိုပေါ့နော်ဘယ်လိုလေးပဲဖြစ်ဖြစ်ကုပေးတဲ့အတွက်အမားတို့ကတော့ယုံကြည်တယ်ဆိုတာကောက်ရိုးလေးတမြင်ပေါ့နော်ဒီမှာလာပြီးတော့ကုပေးရတဲ့အတွက်ဘလို့ပဲဖြစ်နေနေအကျိုးမရောက်ပါဘူးလို့ဆရာမေတ္တာစေတနာနဲ့လူမျိုးမေးဖာတာမရွေးကုပေးတဲ့အတွက်လာပြီးတော့လည်းကုပေးစေချင်လာပြီးတော့ကုကြပါလို့ပဲမှပြောချင်ပါတယ်ဆရာကလည်းကျေးဇူးအများကြီးတင်ပါတယ်လို့ဆရာလည်း Happy Birthday ပါလို့